ရန်လှည့်သွားနိုင်လားဆိုတော့မိခွန်းဟာအခုပြည်သူလူထုထဲမှာအရင်နှုံးကတော့တို့လို့တို့လို့ပေါ့နော်ဒါပေမဲ့အခုကျင်းနီစီမံကိန်းဒီနောက်ဆုံးတန်ကားတွေကိုဒီဆောင်မုံလာပြည့်ဒီနေ့မှာလှုပ်လိုက်တဲ့ကိစ္စမှာတော့တော်တော်လေးလူတွေရဲ့ပြည်သူလူထုရဲ့ရင်ထဲမှာနော်ဒါဟာနောက်ပြန်သွားဖို့ရာဂိုင်းနှုံးတော်တော်များလာပြီဒါဟာလမ်းစားလို့ဘုပ္ပီတူလူတူအထင်းနေနော်အရင်ကသမရာကြီးကိုမျက်စုံနဲ့ပတ်သက်ပြီးတော့အများရန်မဟုတ်တော့ယာယီ၅နှစ်သူတက်တာမှရက်ဆိုင်တဲ့အတွက်ပြည်သူလူတူကဘာပဲပြောပြောသမရာကြီးဟာအရင်စစ်အစိုးရကနော်လူဝတ်လဲလာတဲ့သမရာဖြစ်ပင်မဲ့လဲနော်သူ့ကိုလေးစားတယ်ပေါ့နော်အားထားကြတယ်ဘာလို့လဲဆိုတော့ဒုတ်ကြည့်လူတွေက260လုံးလုံးเนาะဒီမှာပိတ်ဆို့ခံထားเนาะအဖာဗမာပြည်ရဲ့အနေအထားဟာမြေပေါ်မြေအောက်တရားစတာတွေအမတန်ပေါ်ကျွေးနေတိုင်းပြည်ဒေါ်လေးတို့ပြည်သူလူထုဟာအခုလို့เนาะကြက်လို့ရက်ပြီးတော့ရှာစားရမယ်ပြည်သူလူထုမြမပြည်လူထုမဟုတ်ဘူးเนาะစင်ကာပူဆိုတာဒေါ်လေးတို့ကိုနမူနာယူပြီးမှသူတို့နိုင်ငံကိုထူထောင်တာเนาะအဲ့တော့သူတို့တိုင်းပြည်ဆိုတာရေလဲလူများနိုင်ငံကဝယ်ရတယ်တယံဇာတဆိုတာလဲเนาะ geology ပေါ့ဘူမိဗေဒလို့ပညာမျိုးတောင်သူတို့မှာ sample ပြဖို့ကြောက်တောင်မှုပါလို့ဆိုတာရှိတာမဟုတ်เนาะအဲ့လိုနိုင်ငံကအခုဘာပဲပြောပြောเนาะတကယ်သူတို့ရဲ့ပြည်သူလူထုကိုထိုက်ထိုက်တန်တာเนาะလူနေထိုင်မှုအခွင့်အဆင့်အတန်းမြန်မာမှုပေးနိုင်တယ်နော်အဲ့တော့ဒါတွေကိုမြင်တဲ့အခါကျတော့ဒေါ်လေးတို့ကပြောင်းလဲလာတဲ့ဒီပထမဆုံးပေါ့ဒီဒီမိုကရေစီလမ်းကြောင်းမှာဖြစ်လာတဲ့ဒီမြစ်ဆုံကနေပတ်သက်ပြီးတော့ဘာပဲပြောပြောနိုင်ငံတော်သမရကိုတော်တော်လေးပဲအားထားကြနော်အဲ့တော့ကြံတဲ့ဒီ88เจ้าหน้าที่ล้มยอมลาได้เคสเนาะบาไว้เปียวๆบ่ดีปินสินซ้าฤเคสไอ้ฤเคสฤเนี่ยแหละบาไว้เปียวๆอ๋อดาหาผิดหินเนาะตั้วนี่ได้ลานเจ้ามาเหมี่ยวมั่นท่าได้บ้านไดเนาะยอกก้องแย่บ่เนาะไส้ดอกดงๆไม่ฉะจักบ่ดาใบแม้บาไว้เปียวๆอ้าท่าได้ณีท่ามาบ่ชิจักดาใบแม้ไอ้อะกูอ้าท่าณีจ่าล่ะเนี่ยကိုလမ်းခုလမ်းမှာပဲအကုန်လုံးဟာနော်စိတ်ဓာတ်ကြရဲသမရအပေါ်မှာယုံကြည်ကိုးစားမှုအားနည်းကုန်အဲ့ဒီရဲ့ရလက်ကမကောင်းနော်အနေထားကမကောင်းအဲ့တော့ဒေါ်လေးတို့မှာဒီတန်ခါအရေးအခင်းဆိုတာစက်တင်ဘာမှာလဲပေါ်ခဲ့ပြီပြီအဲ့တော့အခုလိုမျိုးဗုဒ္ဓဘာသာနိုင်ငံတော်ဘာသာဖြစ်နေတဲ့တိုင်းပြည်မှာဒီလိုမျိုးဒုတိယအချိန်အထူးသဖြင့်ဒီမိုကရေစီနိုင်ငံထူထောင်နေတဲ့အချိန်မှာထပ်ဖြစ်တာဟာဒါရှေ့ကိုသွားမဲ့နားဟာနော်တွန့်ဆုံသွားပြီးတော့ဒါအနောက်ကိုလည်းပြန်ပြီးရောက်နိုင်တယ်ဆိုတဲ့အနေထားမဟုတ်ဒါကိုဘာပဲပြောပြောရှေ့လျှောက်ဆက်ပြီးတော့လုပ်မယ်ဆိုရင်ဒေါ်လေးတို့ရှိမှစီမံကိန်းတွေအများကြီးရှိတယ်နော်ဒေါ်လေးတို့ကစီမံကိန်းကိုတားဆီးနေတာမဟုတ်ဘူးနိုင်ငံတကာမှာလုပ်နေသလိုဒုတိယမဖွံ့ဖြိုးသေးတဲ့နိုင်ငံဖြစ်တယ်။ဒါကြောင့်မလို့ဖွံ့ဖြိုးတိုးတက်မှုလို့ရတယ်။အဲ့တော့လုံနည်းလုံဟာမှာပွင့်လင်းမြင်သာမှုเนาะပြည်သူလူထုကိုပွင့်လင်းမြင်သာမှုဘယ်သူတွေနဲ့လုပ်မယ်ဘလို့လုပ်မယ်ဆိုတာတွေကိုတိတိပပပြည်သူကိုအတိပေးပြီးမှပြည်သူစံတเนาะဒေသခံတွေရဲ့စံတခံယူပြီးမှပွင့်လင်းမြင်သာတဲ့အစိုးရဆိုရင်ရှေ့လျှောက်ဒေါ်လေးတို့လက်တွဲပြီးတော့လူချင်းတဲ့ဒီမိုကရေစီပန်းတိုင်ကိုတောင်းနိုင်နိုင်မယ်လို့ထင်တယ်။မဟုတ်ရင်တော့အခုနောက်ဆုံးလက်ပရောင်းရဲ့တန်ဃာတော်တွေဖြစ်ရကပြည်သူတွေရင်ထဲမှာယုံကြည်ကိုးစားမှုဝင်နေပြီးတော့နော်လုံးဝကိုဒီပါခုံးလေးအစိုးရတက်လို့ပြောနေပေမဲ့အစတော့ကလူတွေကတက်လာတာမဟုတ်ဘူးလေအစိုးရတက်ဆိုတာ
เนาะสนิทอนเนี่ยเสอซอยาหนีไปတော့เนาะดีดิโมคราซีหละปาร์ลิมันปิดุสันดาปิดุอตันเนาะลดดอဆိုပြီးတော့ဖြစ်လာတဲ့အခါမှာလက်ခံလိုက်ရတာလူတွေကအားလုံးစစ်အစိုးရလက်ထက်ကလူတွေကြီးပဲဒါပေမဲ့ပြည်သူလူထုဒီဘာပဲပြောပြောเนาะပြီးခဲ့တာတွေကိုတိုင်းပြည်တို့ဖွံ့ဖြိုးတိုးတက်ရင်ပြီးရောဆိုတဲ့အနေနဲ့เนาะဒေါင်ဆန်းစုကြည်ရော88တရားရောလက်တွဲနိုင်သလောက်เนาะလက်တွဲပြီးတော့အရှိရနေဥဆောင်ပြီးလုတ်ပြနေတာအများကြီးပဲเนาะအဲ့တော့ဒီအပေါ်မှာအဲ့ဒီအချိန်အခါမှာတော်တော်များများဒေါ်လေးတို့ရဲ့ဇာတ်ကိုင်နှုတ်ပြည်သူလူထုဟာဒါကိုလက်ခံခဲ့ပါတယ်လူနည်းစုကဒါเนาะဒါကိုမဖြစ်စေခြင်းကြောင့်ဒါပေမဲ့တိုင်းပြည်နဲ့လူမျိုးကိုတကယ်ဖြစ်ချင်တဲ့လူတွေကတော့เนาะဒုလောဒုလောဆိုပေမဲ့လည်းကိုရဲ့တကယ်နိုင်ငံမှာအားကိုးလောက်တဲ့เนาะခေါင်းဆောင်အားကိုးလောက်တဲ့88ကျောင်းသားတွေကတောင်ဒီသမရာကြီးနဲ့တွဲပြီးတော့တိုင်းပြည်ရဲ့ကောင်းကျိုးအတွက်လုပ်နေတာပဲဆိုတော့စန္ဒတစ်ခုနဲ့เนาะလက်တွဲပြီးတော့ပါလာကြတာဒါပေမဲ့အခုဘာပဲပြောပြောသမီးလက်ကြားမှာပေါ့ဒီလွတ်တော်ကနေပြီးတော့ဒီစီမံကိန်းကိုဟလာစုံစားမှုဖွဲ့စည်းမှုမှာเนาะ88ကသူတို့မပါဘူးဆိုထွက်သွားတယ်เนาะဒါဟာလားလားမကောင်းဘာပဲပြောပြောသူတို့ဟာပါတဲ့ပါတိုက်တဲ့အချိန်အထိပါလာပြီးတော့မှအခုဒီအချိန်မှာမပါဘူးဆိုတာဟာဒါတုံးတက်လို့ရနေပြီလေနော်အဲ့တော့ဒေါ်လေးတို့ကတော့တကယ်လူတွေကမပြောင်းမင်မဲ့စနစ်ပြောင်းပေးတာကိုဒေါ်လေးတို့ကြိုဆိုပါတယ်လိုလဲလိုချင်ပါတယ်တကယ်ဒီမိုကရေစီနိုင်ငံစစ်စစ်နိုင်ငံတကာနဲ့ပြန်ပြီးရှင်းပြိုင်နိုင်တဲ့တိုင်းပြည်တစ်ခုပြန်ဖြစ်ချင်တယ်ဒါပေမဲ့အခုလိုမျိုးလန်ခုလကိစ္စတွေမှာဖြစ်တာကတော့မလိုလားပါนองแลดีโลမျိုးမဖြစ်စေချင်အဲ့တော့လာမဲ့ဒီ FDI ပေါ့ Foreign Direct Investment เนาะဒီပြပရင်းနှီးမြှုပ်နှံမှုတွေကိုတိုင်းပြည်ဖွံ့ဖြိုးတိုးတက်မှုအတွက်ပွင့်လင်းမြင့်သာမှုရှိတဲ့စီမံကိန်းတွေအဖြစ်ပဲလက်ခံစေချင်ပါ